အားလုံးပဲမင်္ဂလာပါ Python နဲ့ပတ်သက်ပြီးတော့ပထမဆုံးပြောချင်တာကကျွန်တော်တို့ဘာကြောင့် Python ကိုလေ့လာသင့်တာလဲ Python ဆိုတာကြောက်စရာကောင်းတဲ့စကားအုံးမွေလို့ကျွန်တော်ဘာသာပြန်လို့ရတယ်ဒါပေမဲ့ Computer Programming နဲ့ပတ်သက်တယ်ဆိုရင်တော့ Python ဟာလေ့လာသင်ယူဖို့အတွက်ကြောက်စရာကောင်းတဲ့ language တစ်ခုမဟုတ်ဘူးသူအယုတ်မွေတစ်ကောင်လိုပဲကြည့်လိုက်ရင်တော့တကယ်မွေလို့ထင်ရတယ်ဒါပေမဲ့အယုတ်မွေဖြစ်နေတယ်အဲဆိုတော့ Python ကတခြား language တွေနဲ့ကျွန်တော်ရှင်းကြည့်မယ်ဆိုလို့ရှိရင်လေ့လာသင်ယူဖို့အတွက်လွယ်ကူတဲ့ Computer Programming language တစ်ခုဖြစ်တယ်ဒါကြောင့်မလို့ Computer Programming ကိုခုမှလေ့လာမယ်ဆိုလို့ရှိရင် Python နဲ့စလေ့လာတာအကောင်းဆုံးပဲဖြစ်တယ်။ဘာကြောင့်လဲဆိုတော့ Python code တွေရဲ့ syntax တွေကကျွန်တော်ရိုးရှင်းတယ်။ပြီးတော့ဖတ်ရတာလည်းလွယ်တယ်။ဒါကြောင့်မလို့ကျွန်တော် Python ကို high level programming language ဆိုခေါ်တယ်။ high level programming language ဆိုတာရိုးရှင်းတဲ့ဒီ coding style နဲ့ code တွေရေးလို့ရအောင် design လုပ်ထားတဲ့ programming language ကိုကျွန်တော်ခေါ်တာဖြစ်တယ်။အဲ့မှာ high level programming language က Python တခုတည်းရှိတာမဟုတ်ဘူး။ Java တို့ JavaScript တို့C++ တို့ C# တို့PHP စပြင်ဒါတွေကလည်း high level programming language တွေပဲဒါပေမဲ့အဲ့ထဲမှာ Python ကပို့ပြီးတော့ရိုးရှင်းတဲ့ programming language တစ်ခုဖြစ်တယ်။နောက်ပြီးတော့ Python ကိုကျွန်တော်နေရာဆုံးမှာအသုံးပြုနိုင်တယ်။ဥပမာဆိုရင်website တွေဖန်တီးတဲ့အခါမှာပဲဖြစ်ဖြစ် computer software တွေရေးတဲ့အခါမှာပဲဖြစ်ဖြစ်နောက်ပြီးတော့ data တွေ analysis လုပ်တဲ့အခါမှာပဲဖြစ်ဖြစ် hacking အတွက် tools တွေဖန်တီးတဲ့အခါမှာပဲဖြစ်ဖြစ်ပြီးတော့အခုဆိုရင်ကျွန်တော်နောက်ပိုင်းမှာဆိုရင် AI အတွက်ဉာဏ်ရည်တုနဲ့သက်ဆိုင်တဲ့အစိပ်ပိုင်းတွေဖန်တီးတဲ့အခါမှာလည်း Python ကိုသုံးကြတယ်။စပြင်ပေါ့ဒါ Python ကိုနေရာစုံမှာအသုံးပြုကြတယ်။ Python program တွေဖန်တီးဖို့ဆိုရင်အဓိကကျွန်တော်လိုမှာကဖုန်းသုံးဖို့ကွန်ပျူတာတစ်လုံးရှိရမယ်။နောက်ပြီးအဲ့ဖုန်းသုံးဖို့ကွန်ပျူတာမှာ Python ကို download ချပြီး install လုပ်ပေးရမယ်။ Android ဖုန်းတွေမှာဆိုရင် Terminus ကို install လုပ်ပြီးတော့ package တွေကျွန်တော်ဒီ update လုပ်လိုက်တယ်ဆိုလို့ရှိရင် Python ကတစ်ခါတည်း install လုပ်ပြီးသား။သီးသန့် install လုပ်စရာမလိုဘူး။နောက်ပြီးကွန်ပျူတာမှာဆိုလို့ရှိရင်လည်းကျွန်တော် Linux operating system တွေကတကယ်တော့ development လုပ်ဖို့အဓိကဖန်တီးထားတာ။ဒါကြောင့်မို့ Linux OS တစ်ခုကို install လုပ်ထားတယ်ဆိုလို့ရှိရင် Python ကတစ်ခါတည်းinstall လုပ်ပြီးသားသီးသန့် install လုပ်စရာမလိုဘူး။ဒါပေမဲ့ Microsoft Windows ဆိုလို့ရှိရင်တော့ကျွန်တော်ဒီ Python ကိုသုံးမယ်ဆိုလို့ရှိရင် download ချပြီးတော့ install လုပ်ပေးရတယ်။အခုဒီ Python နဲ့ပတ်သက်တဲ့ series မှာအခြေခံအကြောင်းအရာတွေနမူနာ program တွေကို Android ဖုန်းကနေ Terminus သုံးပြီးတော့ပြောပြသွားမယ်။အဲ့မှာ Python မှာ version 2ခုရှိတယ်။ version 2နဲ့3ဆိုပြီးတော့အဓိက2ခုရှိတယ်။ version 2ကအရင် version အခု version 2နဲ့ပတ်သက်ပြီးတော့ Python က support မပေးတော့ဘူး။နောက်ပြီးတော့ Python version 2နဲ့ရေးထားတဲ့တချို့ code တွေက Python version 3မှာအလုပ်မလုပ်ဘူး။ဒါကြောင့်မို့ကျွန်တော်ရဲ့ဒီ video series မှာ Python version 3ကိုပဲအသုံးပြုပြီးတော့ Python program တွေရေးနည်းကိုပြောပြသွားမယ်။ဒါကြောင့်မို့ကျွန်တော်ရဲ့ဖုန်းမှာဒါမှမဟုတ်လည်းကွန်ပျူတာမှာမဟုတ်တော့ Python version 3ရှိဖို့လိုတယ်။အကယ် Python ရှိမရှိပြီးတော့ Python version ကိုကျွန်တော်စစ်ကြည့်ချင်တယ်ဆိုလို့ရှိရင် Python -version လို့ရိုက်ထည့်ပြီးတော့ Python ရဲ့ version ကိုစစ်ကြည့်လို့ရတယ်။အဲ့လိုစစ်ကြည့်လိုက်တယ်ဆိုရင် screen မှာကျွန်တော်အခုလိုတွေ့ရမယ်။ဒီ version က default Python version အကယ်အခုမြင်နေရတဲ့ Python version က2ဆိုပါစို့ Python version 3ရှိလားလို့ကျွန်တော်စစ်ကြည့်ချင်တယ်ဆိုရင် Python 3 -version ဒီ command ကိုရိုက်ထည့်ပြီးတော့စစ်ကြည့်လို့ရတယ်။အကယ် Python လုံးဝမရှိဘူးဆိုလို့ရှိရင် install လုပ်ပါဆိုပြီးတော့ message လာပြမယ်။အဲ့လိုလာပြတယ်ဆိုရင်တော့ download ချပြီးတော့ install လုပ်ပေးရမယ်။ဘယ်လို install လုပ်မလဲဆိုတော့ terminal ထဲမှာဆိုလို့ရှိရင် pkg install python နဲ့ install လုပ်ပေးရမယ်။အကယ် ubuntu ခါလီလေးနဲ့စတဲ့ဒီ linux operating system တွေမှာဆိုရင်တော့ apt install python command ကိုသုံးပြီးတော့ download ချပြီး install လုပ်လို့ရတယ်။အဲ့မှာတစ်ခုမှတ်ထားဖို့လိုတာကဘာလဲဆိုတော့အကယ် python version နှစ်ခု install လုပ်ထားရဆိုပါစို့ဒါဆိုရင် python command က Python version 2အတွက်ပဲအသုံးပြုလို့ရမှာဖြစ်ပြီးတော့ကျွန်တော် Python version 3ကိုသုံးမယ်ဆိုလို့ရှိရင် Python 3ဆိုတဲ့ command နဲ့အသုံးပြုရမှာဖြစ်တယ်။အကယ် Python version 3တခုတည်းပဲ install လုပ်ထားရဆိုလို့ရှိရင်တော့ Python ဒါမှမဟုတ်လည်း Python 3ဆိုတဲ့ command ကိုသုံးပြီးတော့ Python နဲ့ပတ်သက်တဲ့လုပ်ငန်းတွေလုပ်လို့ရတယ်။အခုတော့ Python ဆိုတဲ့ command ရိုက်ထည့်ပြီးတော့ကျွန်တော်ဒီ Python terminal ထဲဝင်လိုက်တဲ့အခါမှာအခုလိုကျွန်တော်တို့ greater than သင်္ကေတ3ခုနဲ့ prompt ကိုတွေ့ရမယ်။ဒီနေရာကို Python terminal လို့ခေါ်တယ်။ဒီထဲမှာ Python နဲ့ပတ်သက်တဲ့ code တွေကျွန်တော်ရေးလို့ရတယ်ဒါပေမဲ့ဒီမှာရေးနိုင်တဲ့ code တွေက snippets တွေပဲရေးနိုင်တယ် snippet ဆိုတာ code အတူထွားတွေကိုကျွန်တော်ပြောတာဖြစ်တယ်ဥပမာ output statement တစ်ကြောင်းရေးကြည့်မယ် output သို့မဟုတ် output statement ဆိုတာကျွန်တော်ဒီ program တစ်ခုရဲ့အစိတ်ပိုင်းတစ်ခုဖြစ်တယ် output statement တွေကကျွန်တော်တို့ဖန်တီးထားတဲ့ program တွေ user ကိုပြောချင်တဲ့စကားတွေထုတ်ပေးခြင်းတဲ့အဖြေတွေရှင်းပြခြင်းတဲ့အဓိပ္ပာယ်ဖွင့်ဆိုချက်တွေစသဖြင့်ကျွန်တော်တို့အသုံးပြုရတဲ့ statement တွေဖြစ်တယ် Python မှာ output statement တစ်ကြောင်းရေးမယ်ဆိုရင်print ဆိုတဲ့ command ကိုသုံးပြီးတော့ကျွန်တော်ရေးလို့ရတယ်ဥပမာဆိုရင် print
လက်သေးခွင်းစတပည့်ကုတ်ဖွင့် Hello this is your Python program တပည့်ကုတ်ပိတ်လက်သေးခွင်းပိတ်ဒီတပည့်ကုတ်ဖွင့်ပိတ်ထဲမှာ output လုပ်ချင်တဲ့စကားလုံးတွေကျွန်တော်ရေးရမှာဖြစ်တယ် enter နှိပ်လိုက်တယ်ဆိုရင် print statement တွေကတပည့်ကုတ်ဖွင့်ပိတ်နဲ့ရေးထားတဲ့စကားလုံးတွေကျွန်တော်အခုလိုမျိုးပေါ်လာမှာဖြစ်တယ်ဒါက Python terminal ကနေရေးလိုက်တဲ့ Python ကုတ်ဖြစ်တယ်အခုလိုကုတ်ကို snippet လို့ခေါ်တယ်အကယ်ကုတ်တွေအများကြီး block လိုက်ရေးပြီးတော့ file တစ် file ထဲမှာတင်ထားမယ်ဆိုလို့ရှိရင်ကျွန်တော်ဒီနေရာမှာရေးလို့အဆင်မပြေဘူးအဲ့တော့ကျွန်တော်တို့ဘာလုပ်လဲဆိုတော့ code editor တစ်ခုလိုတယ်အဲ့တော့ code editor ကို install လုပ်ပြီးတော့ရေးမှအဆင်ပြေမှာဖြစ်တယ်ဒါဆိုရင်ကျွန်တော် Python code တွေရေးဖို့လို့ဘယ်လိုမျိုး code editor ကိုအသုံးပြုမလဲ code editor တွေကတော့အများကြီးရှိတယ် Android မှာဆိုလို့ရှိရင် Terminal မှာ Nano ဆိုတဲ့ editor တစ်ခါတည်းပါပြီးသားဖြစ်တယ်အကယ်၍တခြား code editor တွေအသုံးပြုချင်တယ်ဆိုလို့ရှိရင်တော့ micro code editor ရှိတယ် install လုပ်ချင်တယ်ဆိုရင် pkg install micro ဒါမှမဟုတ်လည်း apt install micro နောက်ပြီးတော့ vim code editor ရှိတယ် install လုပ်ချင်တယ်ဆိုရင် pkg install vim ဒါမှမဟုတ်လည်း apt install vim စပြင်ဒါတွေကTerminal ထဲမှာအသုံးပြုနိုင်တဲ့ code editor တွေဖြစ်တယ်ကျွန်တော်အခုအစပိုင်းမှာတော့ဒီ Python နဲ့ပတ်သက်တဲ့အခြေခံ program တွေကို Nano editor ကိုအသုံးပြုပြီးတော့ပြောပြသွားမယ်ကွန်ပျူတာမှာလိုအပ်တဲ့ Python code editor တွေကကျွန်တော် Visual Studio Code ရှိတယ် PyCharm ဆိုတာရှိတယ် Atom Sublime စပြင်အများကြီးရှိတယ်ပေါ့နော်နောက်လာမယ့်အပိုင်းတွေမှာ PyCharm ကိုအသုံးပြုပြီးတော့ပြောပြသွားမယ် PyCharm ကိုကျွန်တော် Linux အတွက်ဆိုလို့ရှိရင်ကျွန်တော်ဒီ page ကနေ community version ကို download ချလို့ရတယ် community version က free version ပေါ့နော်အဲ့ဒါကို download ချပြီးတော့သုံးလို့ရတယ် install လုပ်မယ်ဆိုလို့ကျွန်တော်ဒီ link ထဲမှာပြထားတဲ့အတိုင်း install လုပ်ပေးရမယ်ကျွန်တော်လိုအပ်တဲ့ code editor တစ်ခုရှိပြီဆိုလို့ရှိရင် Python code တွေကို terminal ကနေမရေးဘဲ code editor နဲ့ရေးကြည့်မယ်အဲ့တော့ Python terminal တွေကနေ exit လက်သေးခွင်းစာခွင့်မိတ်နဲ့ကျွန်တော်ထွက်လိုက်မယ်ပြီးရင် Nano editor ကိုသုံးပြီးတော့ Python program တစ်ခုရေးကြည့်မယ်ဒါမှမဟုတ် Nano နောက်မှာပေးချင်တဲ့ file နာမည် Python file ရဲ့ file extension က .py ဒါကြောင့်မလို့ file နာမည်က my first program သူ့နောက်မှာ .py ကျွန်တော်ထည့်ပေးရမယ်ပြီး enter နှိပ်လိုက်ရင်အခုရောက်နေတဲ့နေရာ Nano editor ဖြစ်တယ်ဒီထဲမှာခုန output statement ကျွန်တော်ပြန်ရေးလိုက်မယ် print hello this is your Python program ပြီးရင် Nano editor ကနေ control x နဲ့ထွက်လိုက်မယ်သိမ်းမလားဆိုရင် message ပေါ်လာရင် y ကိုနှိပ်ပြီးတော့ကျွန်တော်သိမ်းလိုက်မယ်file နာမည်ကတော့အခုမြင်ရတဲ့နာမည်ကိုပဲပေးမှာမလို့ enter နှိပ်လိုက်မယ်ဒါမှမဟုတ် Linux မှာလက်ရှိရောက်နေတဲ့နေရာက file တွေကိုကျွန်တော်ကြည့်ချင်နေဆိုရင် ls command နဲ့ကြည့်လို့ရတယ်ဒီ command က Linux command ဖြစ်တယ် ls enter နှိပ်လိုက်တယ်ဆိုရင်ခုနရေးခဲ့တဲ့ Python program ကိုတွေ့ရမယ်ဒီ Python program run ကြည့်မယ်run နဲ့ဆိုတာ program ကိုအလုပ်လုပ်ခိုင်းကြည့်တာဖြစ်တယ် Python program ကျွန်တော် run မယ်ဆိုလို့ရှိရင် Python command ရဲ့နောက်မှာ run ခြင်းတဲ့ Python program file name ကိုကျွန်တော်ထည့်ပေးရမယ်ဒါမှမဟုတ် Python my first program.py အကယ်၍ file name ကိုအကုန်လုံးကျွန်တော်ရိုက်မထည့်ချင်ဘူးဆိုလို့ရှိရင်အစစလုံး3လုံး3မို့4လုံးရိုက်ထည့်ပြီးတော့ကျွန်တော်ဒီ tab ဆိုတဲ့ button လေးကိုနှိပ်လိုက်တယ်ဆိုလို့ရှိရင် January auto fill လုပ်ပေးတယ် Okay ဒါဆိုရင် run လိုက်တယ်run လိုက်တဲ့အခါမှာ Python program ထဲမှာရေးထားတဲ့ output statement ကိုအခုလို output လုပ်ပေးမှာဖြစ်တယ် Okay နောက်ထပ် Python code တွေဒီ Python file နဲ့ကိုထပ်ဖြည့်ကြည့်မယ် Nano ထဲကိုပြန်သွားလိုက်မယ်အရင်သုံးခဲ့တဲ့ command တွေကိုပြန်သုံးနေတယ်ဆိုရင်ဒီ ij ဆိုတဲ့ button လေးကိုနှိပ်ပြီးတော့ပြန်ခေါ်သုံးလို့ရတယ်နှိပ်လိုက်တယ်ဆိုရင်အခုလိုမျိုးတွေ့ရမှာဖြစ်တယ်အဲ့တော့သုံးနေတဲ့ command nano my first program.py enter နှိပ်လိုက်မယ် Okay ဒီ nano ထဲမှာနောက်ထပ် statement တစ်ကြောင်းရေးမယ်မရေးခင်မှာ variable အကြောင်းပြောပြမယ် variable ဆိုတာကျွန်တော်တို့ gain ရှင်လို့ခေါ်တယ်ဥပမာ name ဆိုတာဆိုဒါ variable တစ်ခုဖြစ်တယ် name လို့ပြောလိုက်တဲ့နေ့လူတဦးတယောက်ရဲ့နာမည်ဟာဘယ်သူဘယ်ဝါဆိုတော့ကျွန်တော်မသတ်မှတ်ရသေးခင်မှာ name ရဲ့ value ကအမျိုးမျိုးဖြစ်နိုင်တယ်မောင်မောင်လည်းဖြစ်နိုင်တယ်မြတ်မြတ်လည်းဖြစ်နိုင်တယ်လှလှလည်းဖြစ်နိုင်တယ်ကြော်ကြော်လည်းဖြစ်နိုင်တယ်စသဖြင့် name ရဲ့ value ကပုံစံမျိုးစုံဖြစ်နိုင်တယ်ထိုနည်း၎င်းမှာကျွန်တော်ဒီ age ဆိုတာလည်းကျွန်တော် variable တစ်ခုပဲဖြစ်တယ် age အသက်20လည်းဖြစ်နိုင်တယ်30လည်းဖြစ်နိုင်တယ်40လည်းဖြစ်နိုင်တယ်50လည်းဖြစ်နိုင်တယ်စပြင်မှာတစ်ခုပေါ့ဒါလည်း variable တစ်ခုဖြစ်တယ်တခါလေဒီမှာလည်း i ဆိုတဲ့ letter တစ်လုံးကလည်းတန်ဖိုးတစ်ခုသိမ်းထားဖို့ variable တစ်ခုဖြစ်နိုင်တယ် program တစ်ခုမှာ gain ရှင်လို့ခေါ်တဲ့ variable က value တစ်ခုကိုသိမ်းထားဖို့ဖြစ်တယ် variable ထဲမှာသိမ်းထားတဲ့ value ဆိုတာကကျွန်တော် string တစ်ခုလည်းဖြစ်နိုင်တယ် number လည်းဖြစ်နိုင်တယ် date လည်းဖြစ်နိုင်တယ် file တစ် file လည်းဖြစ်နိုင်တယ်ဒါမှမဟုတ်လည်း object တစ်ခုလည်းဖြစ်နိုင်တယ်program ထဲမှာ variable တစ်ခုသုံးတော့မယ်ဆိုလို့ချင်း variable name ပေးရတယ်ဥပမာဒီ program မှာကျွန်တော် variable တစ်ခုသုံးတော့မယ်ဆိုပါစို့ variable name ကိုကျွန်တော် my level လို့ပေးလိုက်မယ်သူထဲမှာ value တစ်ခုသိမ်းနေတယ်
ဒါဆိုရင် equal ကိုသုံးရတယ်ပြီးရင်ကျွန်တော်သိမ်းချင်တဲ့ value ရေးရတယ်ဥပမာသိမ်းချင်တဲ့ value က string value ဆိုပါစို့ဒါဆိုရင် double quote ဖွင့်ပိတ်ထဲမှာရေးပေးရတယ်ဥပမာဆိုရင် double quote ဖွင့် I love Python double quote ပိတ်ဒါဆိုရင် my level ဆိုတဲ့ variable ထဲမှာ I love Python ဆိုတဲ့ string တစ်ခုသိမ်းလိုက်တာဖြစ်တယ်အဲ့မှာ my level ထဲမှာသိမ်းထားတဲ့ string ကို output statement နဲ့မထုတ်ဘဲနဲ့ကျွန်တော်မမြင်ရဘူး screen မှာမမြင်ရဘူးဒါကြောင့်မလို့ print statement ကိုသုံးပြီး output ထုတ်လိုက်မယ် print my level ဒီ statement က variable မှာသိမ်းထားတဲ့ value ကို print လုပ်တာအပေါ်က print statement က variable မသုံးဘဲနဲ့တခါတည်း print လုပ်လိုက်တဲ့ statement မတူဘူးပေါ့နော် okay ပြီးရင် control H နဲ့ထွက်လိုက်မယ်သိမ်းမှာမလို့ y file နာမည်ကတော့အခုမြင်ရတဲ့နာမည်နဲ့သိမ်းမှာမလို့ enter နှိပ်လိုက်မယ်ပြီးရင် Python program ကိုကျွန်တော်တို့ run ကြည့်လိုက်မယ် output statement နဲ့ကြောင်းအခုလိုထွက်လာတွေ့ရမယ်နောက်ဆုံးကြောင်း variable ရဲ့ value ကို print လုပ်တာဖြစ်တယ်နှစ်ကြောင်းစလုံးက string တွေဖြစ်တယ် okay nano တဲ့ကိုကျွန်တော်ပြန်ဝင်လိုက်မယ်ဒီက import statement ရေးမယ် import ဆိုတာကျွန်တော်ဒီ program အတွက်လိုအပ်တဲ့ value တွေလက်ခံမှုဖြစ်တယ် import statement တစ်ကြောင်းရေးမယ်ဆိုလို့ရှိရင် import လုပ်လိုက်တဲ့ value ကိုလက်ခံမှု variable လိုတယ်ပြီးရင် import ဆိုပြီးတော့ import လုပ်စေချင်တာကိုညွှန်းဆိုတဲ့ level တစ်ခုပါရတယ်ဥပမာဆိုရင် name equal import လက်သေးခွင်းစာ double quote ဖွင့် what is your name double quote ပိတ်လက်သေးခွင်းပိတ်ဒါ import statement ဖြစ်တယ် what is your name ဆိုတာ import လုပ်စေချင်တဲ့ value ကိုညွှန်းတဲ့ level ဖြစ်တယ် import လုပ်တာတော့ output statement သုံးပြီးတော့မထုတ်ဘဲနဲ့ကျွန်တော်တို့ဒီမမြင်ရအောင်ဒါမှမဟုတ်အောက်မှာ output statement တစ်ချောင်းရေးလိုက်မယ် print double quote ဖွင့် your name is double quote ပိတ် plus name လက်သေးခွင်းပိတ်ဒီ statement ကအပေါ်က print statement အနေနဲ့မတူတာကိုကျွန်တော်တွေ့ရလိမ့်မယ်ဒီ statement မှာ your name is ဆိုတဲ့ string နဲ့ variable တွေက value နှစ်ခုကိုချိတ်ဆက်ပြီးတော့ print ထုတ်လိုက်တာဖြစ်တယ်ဒီနေရာမှာ plus sign က string တွေကိုချိတ်ဆက်ဖို့အသုံးပြုတဲ့ operator ဖြစ်တယ် your name is ဆိုတဲ့ string နဲ့ name ထဲမှာရှိတဲ့ string value နဲ့နှစ်ခုကို plus sign နဲ့ကျွန်တော်ချိတ်ဆက်လိုက်တာဖြစ်တယ် program run ကြည့်မယ်အရင်ဆုံး output statement နှစ်ကြောင်းမြင်ရတယ်ပြီးရင်နောက်ဆုံးကြောင်း input statement ဒါကြောင့်မလို့နာမည်တစ်ခုကို import လုပ်ပေးရမယ်ဥပမာမောင်ဆိုပါစို့ import လုပ်ပေးတာနဲ့ enter နှိပ်လိုက်မယ်ဒါဆိုရင်နောက်ဆုံး output statement ထွက်လာမယ် your name is မောင်ဆိုတာလာပြတယ်တကယ်တော့ဒီ program ကရိုးရှင်းတဲ့ Python program တစ်ခုဖြစ်တယ်အခု program ထဲမှာ my level name ဆိုတဲ့ variable နှစ်ခုသုံးထားတယ်variable နဲ့ပတ်သက်ပြီးတော့ကျွန်တော်နောက်ထပ်ဖြည့်စွက်ပြီးတော့ကျွန်တော်ပြောရမယ်ဆိုလို့ရှိရင် variable တစ်ခုသုံးတော့မယ်ဆိုလို့ရှိရင် variable name ပေးရတယ် variable name တစ်ခုပေးတဲ့အခါမှာ space မပါရဘူးဥပမာဆိုရင် my space level လို့ပေးလို့မရဘူးနောက်တစ်ချက်က variable name တစ်ခုမှာ letter number underscore တွေသုံးလို့ရတယ်ဥပမာဆိုရင် my underscore level လို့ပေးလို့ရတယ်ဒါပေမဲ့ one underscore my level လို့ပေးလို့မရဘူး number ကိုနောက်မှာသုံးမယ်ဆိုလို့ရှိရင်ရတယ်ဥပမာဆိုရင် my level underscore 1လို့ပေးလို့ရတယ်နောက်တစ်ချက်က variable name တစ်ခုဟာအဓိပ္ပာယ်ရှိတဲ့နာမည်မျိုးပေးတင်တယ်ဥပမာဆိုရင် name ဆိုရင်အဓိပ္ပာယ်ရှိရပေါ့နော်အကဲ name လို့မသုံးဘဲနဲ့ n လို့သုံးတယ်ဆိုလို့ရှိရင်လည်းရတယ်ဒါပေမဲ့အဓိပ္ပာယ်ကဘာလို့ဆိုလို့မှကျွန်တော်အလွယ်တကူမသိနိုင်ဘူးနောက်ဆုံးအချက်က reserve word တွေကို variable အဖြစ်သုံးလို့မရဘူးဥပမာဒီမှာဆိုရင် print import စသဖြင့်ဒီစကားလုံးတွေက Python မှာအသုံးပြုဖို့သတ်မှတ်ထားတဲ့ reserve word တွေဖြစ်တယ်ဒါတွေကိုကျွန်တော် variable အနေနဲ့သုံးလို့မရအောင်ဒီချက်တွေက variable တစ်ခုကိုကြီးညာပြီးတော့သုံးတော့မယ်ဆိုလို့ရှိရင်သတိထားရမယ့်အချက်တွေဖြစ်တယ်အခုကျွန်တော်ပြောပြသွားတာ Python program တွေမှာအသုံးပြုလို့ရှိတဲ့ input output statement ပြီးတော့ variable အကြောင်းပဲဖြစ်တယ်ဒီ program မှာမူတည်ပြီးတော့နောက်ထပ် program တစ်ခုဖန်တီးဖို့ကျွန်တော်လေ့ကျင့်ခန်းတစ်ခုပေးခြင်းတယ်ဒါကတော့ profile.py ဆိုတဲ့ Python program တစ်ခုဖန်တီးမယ်ပြီးရင်အဲ့ Python program ထဲမှာနာမည်နဲ့အသက်ကို input တောင်းမယ် input နှစ်ခုလုပ်ပြီးတာနဲ့ထွက်လာမယ့် output က hi မောင်မောင် your name is 22အခုလိုမျိုး output ထုတ်ပေးမယ်Python programming ကိုအခုမှလေ့လာရဲဆိုလို့ရှိရင်လေ့ကျင့်ခန်းလေးကိုလုပ်ကြည့်စေချင်တယ်အားလုံးကိုကျေးဇူးတင်ပါတယ်